မင်္ဂလာပါအခုကတော့ဓာတ်ပုံနေရာစာသားတွေကို Microsoft Office Word တွေကိုဘယ်လိုရှင်းရမလဲဆိုတော့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဒီဓာတ်ပုံတစ်ပုံရှိတယ်ဒီဓာတ်ပုံထဲမှာကျွန်တော်ဒီစာသားတွေပေါ့နော်စာသားတွေကိုကျွန်တော်ဒီ type နဲ့ပြန်မရိုက်ဖ ೇನೆ Microsoft Office Word ထဲအလွယ်တကူရှင်းပါပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုခဏပိတ်လိုက်မယ်အဲ့တော့အရင်ဆုံးကျွန်တော်ဒီ Chrome ပေါ့နော် Chrome ဝင်လိုက်ပါဝင်ပြီးတော့ကျွန်တော်ဒီဘော Shed ပေါ့နော် Shed မှာ image image to test ပေါ့နော် test test လို့ရိုက်လိုက်ပါပြီးရင် enter ခေါက်လိုက်ပါပြီးရင်ကျွန်တော်ဒီအပေါ်ဆုံးက image to test ပေါ့နော်ဒါလေးကိုတစ်ချက်နှိပ်ပါဒီ image to test ထဲဝင်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ browse ပေါ့နော် browse မှာကျွန်တော်အပေါင်းလေးနဲ့ရှိတယ်ဒါလေးကိုတစ်ချက်နှိပ်ပါ okay နှိပ်ပြီးတော့ကျွန်တော်ဒီ tab ပုံပေါ့နော် tab ပုံရှိတဲ့ location ကိုသွားမယ်ပြီးရင်ကျွန်တော်ဒီ tab ပုံကိုဆက်လက်ပေးမယ်ပြီးရင်ကျွန်တော်ဒီ open ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီရဲ့ submit and extract ပေါ့နော်ဒါလေးကိုတစ်ချက်နှိပ်မယ်ဒါဆိုရင်ကျွန်တော်ဒီစာသားတွေရပြီပေါ့နော်ဒီစာသားတွေကိုကျွန်တော်ဒီလိုဆက်လက်ပေးပြီးတော့ကျွန်တော် copy ယူလဲရတယ်အဲ့လို copy မယူချင်ဘူးဆိုရင်ကျွန်တော်ဒီဘက်ကဒီ copy ပေါ့နော် copy ကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီစာသားတွေအားလုံးဒါ copy ယူလိုက်ပြီပေါ့နော် copy ယူပြီးသွားပြီဆိုရင်ကျွန်တော်ဒီ Microsoft Office Word ပေါ့နော် Word ကိုကျွန်တော်ဖွင့်လိုက်ပါဖွင့်ပြီးကျွန်တော်ဒီ blank ပေါ့နော် blank ကိုတစ်ချက်ယူမယ်ဒီနေရာမှာကျွန်တော်ခုနကတော့ copy ယူလာတဲ့စာသားတွေကို paste ချမယ်ပေါ့နော် paste ချမယ်ဆိုရင် control ရဲ့ v ရဲ့ပေါ့နော်ဒါဆိုရင်ကျွန်တော်ဒီဓာတ်ပုံတွေကစာသားတွေကို Microsoft Office Word ထဲကိုရွှေ့လို့ရသွားပြီပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော် font ပြန်ပြောင်းခြင်းနဲ့ဆိုရင်ကျွန်တော်ဒါတွေအားလုံး select ပေးပြီးဆိုရင်ကျွန်တော်ဒီမှာကျွန်တော်ဒီပြည်ထောင်စုပေါ့နော်ပြည်ထောင်စုလို့ရွှေ့လိုက်မယ်ရွှေ့ပြီးကျွန်တော်ဒီမှာ font size ပေါ့နော် font size ပြောင်းလိုက်မယ်ဒါဆိုရသွားပြီပေါ့နော်ဒီနေရာကကျွန်တော်ဒီအင်္ဂလိပ်စာလုံးလေးကြတော့ကျွန်တော်ဒီဓာတ်ပုံတွေကကျွန်တော်ဒီသင်္ကေတတွေပေါ့နော်ဒီသင်္ကေတတွေဆိုတော့ဒါသူက text ပြောင်းလိုက်တဲ့အတွက်ကျွန်တော်ဒီပုံတိုင်းဒီပုံစံကြီးဖြစ်သွားပါပေါ့နော်အဲ့တော့ဒါလေးတော့ဖြတ်လိုက်ပါပေါ့နော်ဒီ Microsoft Office Word ထဲကိုရောက်သွားပြီဆိုရင်တော့ဒီစာစီတာတော့ကိုစိတ်ကြိုက်ပုံစံလေးတွေပြန်ပြီးတော့စီရမှာပေါ့ပြီးရင်ကျွန်တော်ဒီ image to test ဆိုတဲ့ကျွန်တော်ဒီ website ထဲမှာတခြားဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်ဒီအောက်ကိုနည်းနည်းဆင်းမယ်နော်ဒီအောက်မှာကျွန်တော်ဒီ JPEG ပေါ့နော် JPEG ဆိုတာကျွန်တော်ဒီဓာတ်ပုံကိုပြောတာပေါ့နော်ဓာတ်ပုံကနေကျွန်တော်ဒီ Word ဒီ Microsoft Office Word ကိုပြောင်းလို့ရမယ် PDF file ကနေလည်းကျွန်တော် Microsoft Office Word ကိုပြောင်းလို့ရမယ်ဒါတွေရဲ့အသုံးပြုပုံကလည်းကျွန်တော်ဒီအခုကျွန်တော် image to test ပြောင်းတဲ့ပုံစံအတိုင်းပဲပေါ့ဟုတ်ပြီနော်ဒီ image to test အသုံးပြုတဲ့နေရာမှာတခုတည်းထားမှာဘာလဲဆိုတော့ကျွန်တော်ဒီအသုံးပြုတဲ့ဒီဓာတ်ပုံပေါ့နော်ဓာတ်ပုံကကျွန်တော်ဒီ quality ကောင်းတော့အသုံးပြုပါဒီ quality ကောင်းနေဆိုတာကကျွန်တော်ဒီဓာတ်ပုံတွေကစာသားတွေကကျွန်တော်ဒီကြည်လင်ပြတ်သားမှကျွန်တော်ဒီ image to test ကအသုံးပြုလို့ရမှာပေါ့နော်နောက်တစ်ခါကျွန်တော်ဒီဓာတ်ပုံရဲ့စာသားတွေထဲမှာကျွန်တော်ဒီ photo တွေပေါ့နော်တခြား photo တွေပါလာခဲ့တယ်ဆိုရင်လည်းကျွန်တော်ဒီ image to test ကအသုံးပြုလို့မရဘူးပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်